ဝင်ရတော့ကျွန်တော်တို့ကစပြီးတော့ဆိုင်ကယ်ကစရဝါနာပါတယ်ကျွန်တော်မစီးပြစ်တာပဲရှိတာပေါ့ဥမာတကယ်ဝါနာတူတွေတကယ်ချင်းတွေပြန်စုပြီးတော့ကျွန်တော်တို့တွေဒါဆိုင်ကယ်စီးမယ်ဆိုဆုံးပြလိုက်တယ်ဆုံးပြပြီးတော့ကျွန်တော်တို့ MC တွေစထောက်မယ်ဆိုပြီးတော့ကျွန်တော်တို့ဒီငါးယောက်ပေါ့စပြီးတော့တပီးဆိုစပြီးတော့ကျွန်တော်တို့စပြီးတော့ဖွဲ့စည်းလိုက်တယ်တခြားတခြားသောအမ်စီလည်းအများကြီးရှိပါတယ
ပါတယ်နောက်ကြောက်ပိုင်းဟုတ်ပါတယ်နောက်တခြားသောကျွန်တော်တို့ဒီစီးပွားရေးစီးပွားသမားတွေလည်းပါတယ်ပေါ့နော်အဲပဲတည်တည်ရပါလောလောထဲတော့ကျွန်တော်တို့ကအဆူတော်တည်ဥဆောင်တော့ရှိတာပေါ့လောင်ရှ်လောက်တာကဒီပြီးခဲ့တဲ့နှစ်ညွေရမှာလောင်လောင်ရှိပါတယ်ကျွန်တော်တို့တပီးဆိုပြီးတော့နော်ဒီကတော့ကျွန်တော်တို့တိုင်ကယ်စီးပြည့်တယ်ဆိုတာလည်းတော့ရန်ကုန်မြို့မှာတော့မစီးဘူးပေါ့နော်ရန်ကုန်မြို့မှာမစီ
မှာကျွန်တော်တို့စီးကြမယ်ပေါ့အဲ့ဒါတပီးဆိုကျွန်တော်တို့စဖွဲ့တယ်စဖွဲ့ပြီးတော့ကျွန်တော်တို့အဲ group လုပ်လိုက်တာတိတ်ကြီးကြမလို့ပေါ့အတိတ်ကြီးစရာမလို့စိတ်ကြီးစရာဥရင်ကိုကြီးလည်းတိတ်ကြီးစရာမလို့ပေါ့ဥရင်ကိုလည်းသူလည်းဘာသာပါတယ်အဲ့ဒါကြီးစီးခွင့်ရတာမရတာကျွန်တော်တို့ကောင်းတဲ့မရှိပါဘူးရောက်မှစီးလို့လည်းကျွန်တော်စီးလို့မကောင်းပါဘူးဘာလို့ဆို cycle တွေနဲ့ကားတွေနဲ့အဆင်ပြေတာဆိုတော့ကျွန်တော်တို့စီးရဆိုတာကကျွန်တော်တို့ကတကယ် location ကောင်းကောင်းနေနဲ့ view ကောင်းကောင်းနေမှာကျွန်တော်တို့ကဒီ cycle ကိုအမြန်ကြီးမမောင်းမနဲ့ကျွန်တော်တို့ကအေးအေးဆေးဆေးစနစ်တကျတန်းစီပြီးတော့ကျွန်တော်တို့ကဒီ speaker စာပေါ့နော်သတ်မှတ်ထားတယ်အဲ့လိုသွားတယ်ကျွန်တော်တို့စီးကန့်ချက်တွေရှိတယ်ကျွန်တော် MC ဖွဲ့ဝင်မှာလည်းဒီဖွဲ့ဝင်ဒီအဖွဲ့တိုင်းမှာသူတို့စီးကန့်ချက်တွေရှိတယ်လုတ်ချင်တယ်လုတ်လို့မရဘူးဆိုတော့စီးမင်းစီးကန့်နဲ့အညီစီးရတယ်အောက်ထုတ်နဲ့တေးချာချာအကုန်လုံးစနစ်တကျစီးရတယ်စီးကန့်နဲ့အညီပေါ့နော်လမ်းစီးကန့်ရေးစီးကန့်နဲ့အညီကျွန်တော်စီးကြတယ်တော့စီးတဲ့နေရာမှာလည်းခိုက်ပါတော့တုံးတဲ့သူကိုအဲ့လိုမျိုးကြော်ချင်းပါချင်းမရှိဘူးအဲ့လိုမျိုးစနစ်ကြတန်းစီစီရဲခွဲရမှာဆိုတော့အဲ့လိုသွားကြတယ်ဆိုတော့ကျွန်တော်မရောက်သေးတဲ့နေရာတွေလည်းကျွန်တော်စိုက်ကင်နဲ့သွားတာကားနဲ့သွားတဲ့စိုက်ကင်လည်းမတူဘူးလေအဲ့ feeling လိုချင်လို့ကျွန်တော်စိုက်ကင်ထွက်စီရဲစိုက်ကင်စီနေကျွန်တော်တို့တခြားဒီဟိုဘော့တခြားဟိုပြည်နယ်တွေကတခြားတိုင်းတွေကကျွန်တော် MC တခြားမြို့တွေက MC နဲ့တွေ့လို့ရှိရင်လည်းကျွန်တော်ပူပေါင်းတယ်ပူပေါင်းပြီးတော့ကျွန်တော်တို့ကအဲ့မှာနေမှာလူငွေတွေကောက်တယ်ပူလူတွေထည့်တယ်ပြီးတော့အဲ့မှာလိုအပ်တဲ့နေရာတွေကိုကျွန်တော်ဟိုရောက်ပညာတင်ကြရေးတွေတို့တချို့လိုအပ်တဲ့နေရာတွေကိုကျွန်တော်တခြားနဲ့ပတ်စံကောက်ကောက်ပြီးတော့ကျွန်တော်တို့အဲ့မှာတခါတယ်လူငွေလူခဲ့လိုက်တယ်ဆိုင်ကတမားများလေးလေး MC တွေပေါင်းပြီးလေးလေးအလူငွေတွေပုံများလေးလေးပဲကျွန်တော်တို့အဲ့လိုအဲ့လိုသွားဟုတ်တယ်ကားရိုက်ကကျွန်တော်လောလောဆယ်ရိုက်ပြီးသွားပြီဗျကျွန်တော်ရိုက်ပြီးတာဂိုနာအဝါနဲ့ပဲရိုက်ပြီးတာပဲရှိပါတယ်ရှိရသွားပြီးခဲ့တဲ့လတွေကပဲကျွန်တော်အပီးသက်လုပ်ထားတယ်ဒီကြတဲ့ပြန်ပြီးတော့ဟိုတချို့ဟာတွေပြန်ပြင်ဆင်ဖို့တွေရှိပါသေးတယ်ဒီကြတဲ့ပေါ့နော်ဒါကတော့ဘယ်တော့မှမမြင်ရဘူး။အဲ့ဒါတော့ပြောတတ်သူပြ။အနေနဲ့အမြန်တော့လာတော့လာမှာပါ။ကျွန်တော်တနေ့ကတော့တကားနှစ်ကားတော့အမြန်တော့သွားမှာပေါ့။အဲနံပါတ်2ဆက်လာမယ်ဆိုတဲ့ဟာလေးကြောင့်ပြောချင်ပါတယ်။ဟုတ်။2ဟုတ်။ဆက်နေပြီလား။အခုမှတေချာပြင်ဆင်လို့ရှိပါသေးတယ်။